AI ဒီကွန်ပျူတာနဲ့ထုတ်ဝေတဲ့ HTML training ကိုဒါ web development လေ့လာမယ်ဆိုရင်နားထောင်ပို့ထားရမယ်နော်အဲ့ဒီထဲမှာကျွန်တော်တို့ကဒီ font တစ်ခုလုပ်ပုံလုပ်နည်းကိုအစားအဆုံးသင်ကြားပေးထားတယ် HTML နဲ့အသုံးပြုပြီးတော့နော်အခု CSS မှာအဲ့ဒီ HTML မှာထည့်ခဲ့တဲ့ font ကိုပေါ့နော် CSS မှာကျွန်တော်တို့ style တွေကိုဘယ်လိုကျင်ညာမလို့ဆိုတဲ့ပုံစံလေးကိုလေ့လာပါနော်ခုစတာနမူနာအနေနဲ့ဒီမှာ first name last name company ဆိုတော့ font လေးတစ်ခုအလွယ်လုပ်ထားလိုက်တယ်ပေါ့နော်အဲ့ဒီတော့ကျွန်တော် CSS တွေကျင်ညာမယ်ဆိုရင်ဒီ font ကိုဆွဲပြီးဆိုကြတဲ့ဟိုက font tag ကိုသုံးရတယ်ပေါ့နော်ဒီမှာ font tag ကိုသုံးရတယ်အဲ့ဒီကျွန်တော်တို့က input ပေါ့နော် data တွေကိုလက်ခံမှာ font ဆိုတာ data တွေလက္ခဏာဖြစ်တဲ့အတွက် input မှာအဲ့ input ထဲမှာမျိုးစားတွေအများကြီးရှိတာ type အနေနဲ့ဒီမှာစာသားကိုယူတယ် text အနေနဲ့ယူတယ်ပေါ့နော်အဲကြောင့်ဒီကွက်တွေကစာသားတွေရိုက်ထည့်ရတယ်ပေါ့နော်ဒီမှာ type မှာမျိုးမျိုးရှိတယ်ခဏနဲ့ရိုက်ထည့်ရတာရှိတယ်နော် password တွေရိုက်ထည့်ရတာရှိတယ်ပေါ့နော်ဒီနေရာမှာ type ကိုကျွန်တော်တို့ကဗာပေးထားတော့ text ပေးထားတယ်ပေါ့နော်စာသားကိုပေးထားတယ်အဲဒီမှာwidth ကို150ဒါ150display မှာ block လောက်ထားလဲ block လောက်ထားတဲ့အတွက်သူပေးနာမှာဘာ element မှာအဝင်မခံတော့ဘူးနောက်ထပ်လာတဲ့ element တွေကသူ့အောက်မှာပဲတစ်စင်ပြီးတစ်စင်ရှိသွားမယ်ပေါ့နော်အဲ့ဒါဒီဘာလို့လဲ display block ဖြစ်သွားတယ်ပေါ့နော်အဲ့ဒါ margin bottom အောက်ကနေ10 pixel အကွာဝေးနောက် background color အဝါရောင်ဖြစ်တဲ့ဒီမှာအဝါရောင်ဖြစ်တယ်ဒါတွေကျွန်တော်တို့က input type တဲ့အတွက်ဒါတွေပဲဟုတ်နော်ဟာမှာ button လေးဒီမှာ submit ဆိုတဲ့ button လေးမရှိဘူးလားရှိတယ်ဒီ input button လေးလုပ်ကြည့်အောင်input ကို type ကိုဘာပြောထားတော့ button လို့ပြောထားတယ်ဟုတ်တယ်နော်အပေါ်က type ဒီပါတော့ text အောက်က type ဒီ button သူတော့ type တော့ကျွန်တော်တို့က width 150 pixel ထားထားတယ်150 pixel ထားထားတယ်ဒီမှာ input button ကိုတော့ကျွန်တော်တို့က width ကို120 pixel 150နဲ့120 30လောက်ခွာတယ်30တွေကဘာတွေတုံးဆိုဒီနားလေးပဲဟုတ်နော်အားအကြောင်း button လေးဒီပို့ပြီးတော့သေးနေတယ်ပေါ့နော် margin left က35 pixel ဒီမှာ35 pixel display ကလည်း block ပဲ block ဖြစ်တဲ့နောက်ထပ် element တွေရှိခဲ့မယ်ဆိုရင်သူ့အောက်မှာပဲတစ်စင်းပြီးတစ်စင်းအထက်လိုက်ဖော်ပြသွားမယ်ပေါ့နော်ဒါကျွန်တော်တို့ကဒါ style ကျင်ညာလိုက်တာပြီးဒီပါ header ပြီးတော့ body ဘာ font ရေးတာဖြစ်တဲ့အတွက် font တက်နဲ့စပြီးတော့ font တက်နဲ့ပဲပိတ်ပေးတယ်ဟဲ့နော်ဒီမှာ name ကို input action method get ဒီတိုင်းလေးရေးပြီးမယ်နော်ပြီးရင် first name last name company 3ခုလိုချင်တာ哦3ခုတို့ကဘာကိုပြန်ညွှန်းမှာတော့ input ကိုပဲညွှန်းမှာနော်ဒါ input နဲ့လုပ်ထားဖြစ်တဲ့ input type name ဒီမှာ value ဆိုတာမထည့်လိုက်ရတယ်ထည့်လိုက်ရတယ်ပေါ့နော်တပုံမှန်နေနေဆိုရင်ဒါဖွင့်ပြချင်းမှာ data တွေပေါ်တင်တယ်ပထမအကွက်မှာ first name မှာ with few လို့ပေါ်ခြင်းတယ်last name မှာအောင်လို့ပေါ်ခြင်းတယ်ကုန်မောင်းလိုက်နေရတော့အပြည့်စုံတော့ with few အောင်ပေါ့နော်ဒီဘက်မှာ company အနေနဲ့ဆိုရင်ဒါ AI ဒီကွန်ပျူတာဒါတခါတည်းဒီဖွင့်ပြချင်းတခါတည်းပေါ်နေတာပေါ့ဘာလို့လဲ value တန်ဖိုးကြီးကျင်ညာပေးခဲ့လို့เนาะဒါ value ကျင်ညာတယ်အဲ့တော့ဒီရဲ့ကွာဝေးတွေကို input တွေကို size ဘယ်လောက်ယူမှာလဲဆိုရင် size ကိုဘိုင်းနဲ့ယူထားတော့20နဲ့ယူထားတယ်เนาะပြီးရင်ဒီက button လေးတရဒီမှာပြောင်းသွားပြီ input မှာ type မှာ tab မဟုတ်တော့ဘူး input မှာ type မှာ button ဖြစ်သွားတယ်အဲ့နော် value အနေနဲ့ဒီမှာဒီပေါ်မှာဒီ button မှာဘာစာရေးချင်တော့ submit လို့ပြောင်းထားတယ်ဟုတ်ပြီနော်အဲ့ဒါဒီဒါ font ပဲပြီးရင် body တက်နဲ့စာ body တက်နဲ့ page html နဲ့စာ html နဲ့ page အဲ့ဆိုရင် result လေးကဒီတိုင်းဖြစ်လာမှာပေါ့နော်ဒီ result ရအောင် css code တွေကို style ထဲမှာဘာတွေသတ်မှတ်ပေးတော့ width display margin bottom background color ဒီ button လေးအတွက်ဆိုရင် input type button width 120 pixel margin left 35 pixel လောက်กว่าပဲ display ဒီ block ဒါဆိုနောက်ထပ်တုံးမယ်ဆိုရင်သူ့အောက်မှာပဲပေါ်မယ်အဲ့ဒါဆိုရင်တော့ input ဒီအတွက်ဘောနော် input တွေ CSS ကျင်ညာမယ်ဆိုလဲကျင်ညာလို့ရလာတယ်ဒီမှာထူးဆန်းတာက input တွေမှာကကိုယ်တိုင် ID ကိုယ်တိုင် class တွေလောက်ဆရာမလိုပဲနဲ့သူ့ပဲ input မှာဒါရိုက်သုံးနေတဲ့ဟာတွေကိုတန်းပြီးတော့စတင်ကျင်ညာတာပေါ့နော်ဒီပါဒီ font တွေအတွက်ဆိုရင်တို့ကဒီ bracket ကွင်းလေးတွေ4000 bracket ကွင်းလေးတွေလည်းလိုအပ်တယ်4000 bracket ကလေးပြီးမှcurly bracket တွေလာတယ်ပေါ့နော်ဒီထူးခြားတာလေးကတော့ဒီမှာ input type တဲ့ဒီလိုလေးဒါ
ဘောက် button တက်စင် input type ပါတော့ input ထဲကတခြားဟာတွေတက်လို့ကျနေဆိုလေဒီတိုင်းပဲဟုတ်ပြီနော်